ဒါဖြစ်တယ်ဆိုတဲ့ဟာကိုကထုတ်ပြောတယ်อืมအဲ့ချိန်မှာတခြားလူတွေရဲ့စိတ်ထဲမှာကိုဒါဒီလိုဖြစ်သွားပြီလို့သူတို့ကမြင်လိုက်တယ်ဟောเอ้ยเอาบีตบบอกบีตบบอกบีตะแกแล้วผิดว่ะหมอตบบอกบาเด้อะมึงตะแกผิดว่ะแล้วเฉยๆนะตะเมียตึกสับไปตุ้ยมีด่ากูเตี่ยวแท้ดีโหลเว้ผิดตาล่ะสู่เราดีห่าดีสกาโหพรูฟลงพูด้วยกูตะมีหลูฤาไล่จี้เอ้โหสกาไล่ပြောจี้เอ้อขวัญแล้วแลย่าได้ขาจ้ะรอดีกูเมียนมาနိုင်ငံသားฤาเนี่ยตะคู่แล้วไม่หุบเพเนနိုင်ငံ60อ่ะหลูမျိုးสงเนี่ยแลตุ้ยอ่ะครับหมอไอ้ขามาပါတွေးလိုက်ရလဲဆိုတော့တချို့လူတွေကကြတော့ဟိုစိတ်တက်ကြတဲ့စကားတွေပြောတယ်ညှဉ်းညူတယ်အဲ့လူတွေကအဲ့ထဲကပဲမထွက်နိုင်ဘူးပေါ့တချို့ကကြတော့အာโอเคဖြစ်နိုင်တယ်ဟိုသူ့မှာပြောလိုက်လို့ရှင်ဖြစ်နိုင်တယ်ဆိုတော့ဟာလေးသူပြောတယ်အဲ့လိုလူမျိုးကသူ့ဘဝမှာလည်းသူ့တဲ့ဟာတွေကဖြစ်နေတယ်ဆိုတော့တွေးရတယ်ပေါ့အဓိကကတော့အဲ့ခုနဖွံ့ဖြိုးပြီးနိုင်ငံနဲ့ဖွံ့ဖြိုးစဲနိုင်ငံကလူတွေတွေ့တဲ့အခါမှာပိုသိတာတယ် group board တွေဘာကြီးလောက်တဲ့အခါမှာဖွံ့ဖြိုးပြီးနိုင်ငံကလူတွေနဲ့ကွာ group board လုပ်မယ်ဘယ်ဟာလေးကိုဒီဒီတနည်းစာအတွက်လုပ်ကြမယ်ဆိုလို့ရှင်သူတို့ပြောလိုက်လို့ဟိုကို idea ကိုပြောလိုက်လို့ရှင်သူတို့ကမဖြစ်နိုင်ဘူးဆိုတဲ့ဟာကိုသူတို့မှမရှိဘူးဖြစ်အောင်လုပ်ကြမယ်ဘယ်လိုလုပ်ကြမလဲဆိုတဲ့ဟာလေးနဲ့ဖြစ်အောင်လုပ်တယ်ဒါပေမဲ့ဖွံ့ဖြိုးစဲနိုင်ငံကလူတွေနဲ့တွေ့တဲ့အခါမှာဆိုရင်တော့ညနေတော့အချိန်ရော့လာတယ်ဘယ်လိုပေါ့ဖြစ်နိုင်ပါမလားဖြစ်နိုင်ဦးထင်တယ်ဆိုတဲ့စကားနဲ့စတယ်ပေါ့အဲ့ဒါကဒီဖွံ့ဖြိုးအဲ့ဒါလေးတစ်ခုတွေ့တယ်မဖွံ့ဖြိုးတဲ့နိုင်ငံကြတော့မဖြစ်နိုင်တော့ပါဘူးလို့ပဲသူတို့မှအဲ့ဒီဒီဟာဒီ idea ကိုတင်ပြလိုက်လို့လောက်ကြမယ်ဟေ့ဆိုလို့ရှင်မဖြစ်နိုင်တော့ဘူးဆိုတော့အတွေးရစားလာပြီးတော့ကန့်ကွက်တယ်မလောက်ကြနဲ့အဲ့လိုမျိုးကြီးအဲ့လိုမျိုးကြီးများတယ်ပေါ့ဟုတ်သမီးဓာတ်နဲ့ပတ်သက်ပြီးတော်တော်ခံစားခဲ့ရတာနော်ဟုတ်လားဟုတ်တယ်ဟုတ်ပါဘူးအိုးတန်ဖိုးရှိပါတယ်တန်ဖိုးရှိတယ်ဆိုတော့အချက်တွေကိုပြောရင် तू ပြောတော့တာဘာမှမသိဘူးနောက်ထောင်တဲ့လူဘာမှမသိဘူး။ဒါပေမဲ့လူတိုင်းမသိပေမဲ့သိတဲ့လူကသိတယ်။တချို့ကိစ္စစကလုံးကအတိအကျထုတ်ပြောလို့မရတာတွေရှိတယ်လေ။ဒါပေမဲ့နားလည်သွားတယ်သူဘာနဲ့အုပ်သွားလဲဖွံ့ဖြိုးပြီးဖွံ့ဖြိုးစေမဖွံ့ဖြိုးတဲ့တာ။ဒီအစင်တန်းကွာတာဘာကွာတာလဲလို့ပြောရင်လူတယောက်ရဲ့စိတ်ကူးကိုဟာဟုတ်တာပေါ့ဖြစ်နိုင်တယ်ဆိုတဲ့အခြေအနေမျိုးသုံးသပ်နိုင်တာဟာဖွံ့ဖြိုးပြီးပုံကိုယ်တွေနဲ့ပြောတဲ့အခါကျတော့ဘယ် idea လေးပဲဖြစ်ဖြစ်ဖြစ်နိုင်တယ်လို့ပြောရရင်မကအားပေးမယ်ဟုတ်တယ်နော်ဖွံ့ဖြိုးစေနိုင်ငံကျတော့ဖြစ်နိုင်တာပေါ့လို့ပဲပြောမယ်အားပေးတဲ့တတိနည်းတယ်မဖွံ့ဖြိုးတဲ့နိုင်ငံကျတော့အရာရာကိုမဖြစ်နိုင်ပါဘူးပဲပြောကြမယ်ဒီ ability နဲ့ပတ်သက်ပြီးတော့ဉာဏ်ဆိုတဲ့ဉာဏ် ability ပေါ့လေဉာဏ်စွမ်းရပေါ့ mentally ပေါ့လေဒါနဲ့ပတ်သက်ပြီးတော့ဖွံ့ဖြိုးတာကွာတယ်လို့ material ပစ္စည်းဥစ္စာနဲ့လည်းပဲဖွံ့ဖြိုးပြီးဖွံ့ဖြိုးစေမဖွံ့ဖြိုးသေးတာကွာတာအဲအဲ့ဒါကဘာနဲ့တိုင်းတာလို့ရလဲဒီစကားတစ်လုံးနဲ့တိုင်းတာလို့ရတယ်လို့ဒါစိတ်ဝင်စားစရာကောင်းနောက်တစ်ခုလည်းပဲဝန်တန်စရာကောင်းတယ်ဆိုတာကစကားလုံးတစ်လုံးကို research လုပ်ဖို့သူတေသနာလုပ်ဖို့အထိစိတ်ဝင်စားတာဟုတ်ပါဖြစ်စေခြင်း ਨੇ ဒီသမီးမှမဟုတ်ဒီသားတွေဒီသားတွေဒီသားတွေအကုန်လုံးစကားလုံးတစ်လုံးကိုတိချသူတေသနာလုပ်ကြည့်ဒါတံပိုးကြီးတယ်လူတယောက်ဘဝကိုပြောင်းသွားနိုင်တယ်လို့စကားတခွန်းစာတစ်ချောင်းဟာဘဝကောင်းကိုပြောင်းစေနိုင်တယ်လို့ဖုံဖုံကိုယ်တိုင်ရေးခဲ့တာဒီစာအုပ်လေးနောက်မှာအဲ့တော့စကားတခွန်းစကားတစ်လုံးဟာဘဝကောင်းကိုပြောင်းသွားစေနိုင်တယ်အဲ့ဒါလို့ပဲမဟုတ်တရုပ်ပြောပြရင်ဘဝဆိုးကိုလည်းပြောင်းသွားစေနိုင်တာပေါ့လေစကားကိုတံပိုးထားကြစေခြင်းတယ်ဒီဒီအသုံးအနှုန်းလေးကိုကြည့်လေစကားကိုတံပိုးထားကြဆိုရင်ဒါအော်ရာကြီးဈေးချင်းနေဆိုရင် wish ဖြစ်သွားတယ်စကားကိုတံပိုးထားကြဆိုရင်အပေါ်စီးကခိုင်းတာဖြစ်နေတယ်ဈေးချင်းနေဆိုရင်ဒါဆန္ဒကိုထုတ်ပြောပြီးတော့ဈေးချင်းနေဆိုရင်ဘာကူပေးရမလဲဘာလုပ်ပေးရအများကြီးအများကြီးအဓိပ္ပာယ်ပါသွားတယ်အဲ့ဒါလေးတွေကစကားလုံးတွေဟာတလုံးစီတလုံးစီတလုံးစီမှာတံပိုးရှိတယ်ဟိုစောစောကဖုံဖုံပြောခဲ့တာကနေ့စီပဲနေစီဘီမှာသူ့အကိုင်းအခက်အလက်အရွက်အဖူးအပွင့်အကုန်လုံးဟာသူ့ဟာနဲ့သူနေစီဖြစ်ကြောင်းကိုပြတဲ့စွမ်းအားရှိတယ်တန်ဖိုးရှိတယ်ပေါ့အဲ့လိုပဲစကားဟာလည်းပဲဒီလူတယောက်ရဲ့စွမ်းအားကိုပြတဲ့တန်ဖိုးရှိတယ်တိုင်းပြည်ဆိုရင်တိုင်းပြည်ပေါ့ဖွံ့ဖြိုးစေတိုင်းပြည်ဖွံ့ဖြိုးစေလူဖွံ့ဖြိုးပြီးတိုင်းပြည်ဖွံ့ဖြိုးပြီးလူ
မဖွံ့ဖြိုးသေးတဲ့နိုင်ငံမဖွံ့ဖြိုးသေးတဲ့လူအခုဘုံဘုံတို့ဒီစကားကိုပြောဆိုဆွေးနွေးနေတာသင်တန်းသဘောပြောဆိုဆွေးနွေးတဲ့ခါမှာဘာတွေလျှောက်ပြောနေမှမသိပါဘူးဆိုတဲ့ဟာမျိုးလဲရှိမှာပဲပြည်စည်းဥစ္စာတိုးတက်ပြီးတော့ဖွံ့ဖြိုးပြီးဖြစ်ရင်ဖြစ်လိမ့်မယ်ဒီပုဂ္ဂိုလ်ဟာတခြားပညာရည်တွေကျွမ်းကျင်ပြီးတော့ဖွံ့ဖြိုးပြီးဖြစ်ရင်ဖြစ်လိမ့်မယ်စကားပညာမှာတော့ဖွံ့ဖြိုးပြီးမဟုတ်မှန်းတော့သိတာသွားတယ်အဲ့တော့စကားတစ်လုံးတစ်လုံးတစ်လုံးဟာတန်ဖိုးကြီးတယ်ဟုတ်တယ်တန်ဖိုးကြီးတယ်ဟုတ်တယ်အဲ့ဒီတံပိုးကြီးမှန်းကိုကိုယ်တိုင်လည်းသိအောင်သူများလည်းသိအောင်ဟောလုတ်ပြီးနိုင်ရင်တော့ပိုကောင်းတာပေါ့ကိုကိုယ်တိုင်ကသိအောင်ဆိုတော့စိတ်ဝင်စားမှုရှိရင်အလွန်ကောင်းပါလေကိုတိုင်လည်းခံစားကြတာကိုတိုင်လည်းကြုံနေကြတာပဲစကားတစ်လုံးတစ်လုံးကြောင့်ငိုခဲ့ရတာလည်းရှိတယ်လေစကားတစ်လုံးတစ်လုံးကြောင့်ပျော်ခဲ့ရတာလည်းရှိတယ်စကားတစ်လုံးတစ်လုံးကြောင့်တကယ်တမ်းကြတော့တော့မနေ့မိုးလင်းလို့ထမင်းစာတာထက်စကားစာတာပူပြားတယ်။နားလေးနဲ့စကားစာနေတယ်။မိုးလို့အဲ့လိုငြိမ်မသွားကြနဲ့လေ။မနေ့မိုးလင်းကလေးကတချို့ကမနေ့မိုးလင်းလင်းချင်းဗိုက်စာချင်းမှာစာတာဒီပါးစပ်နဲ့ဒီဘိုက်နဲ့ဆက်ပြီးတော့စာတယ်ဆိုတာဖြစ်ပေမဲ့လို့မိုးလင်းတာနဲ့ဗာလေးပဲစာတာအဓိကကြာနေတယ်။နားစာနေတယ်။အတန်ကိုမလုပ်နဲ့စားခြင်းနေတယ်။ပါတန်လေးလေအ ਨੇ ဆုံးတော့ကလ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 တော့ဆိုရင်တော့ကြက်ကလေးတွေអော်ဗလားဗဏ္ဏာကြီးရှိပြီလေနာကြီးမကြည့်ချင်တော့ဘူးနားကဘာစားနာကြက်တန်လေးစားနေတာအဲ့ဒါလိုမျိုးပေါ့အိမ်ရှိကလဲဖြတ်သွားတာစားနေတာစသည်စသည်အားဖြင့်တကယ်တမ်းစကားအတတ်ပညာကိုတတ်ချင်းလာရင်အမိုးလင်းကနေမိုးချုပ်ကိုနားကစကားစားနေပါလားစကားတန်တွေစားနေပါလားလို့အဲ့လောက်ထိကိုမြင်လာတယ်ခံစားလာတယ်အဲ့ကြတော့မှစကလုံးတစ်လုံးတစ်လုံးကိုစားလိုက်ရရင်ထမင်းစားရင်ဒီဟင်းကိုအရသာရှိတယ်လို့ဟိုဟင်းကိုအရသာရှိတယ်လို့ဒီကြက်သားကိုပဲချက်ထားတာတစ်မျိုးကြော်ထားတာတစ်မျိုးတုတ်ထားတာတစ်မျိုးအရသာရှိလို့ဒီနားကလေတကယ်အရသာရှိတဲ့စကားကိုအဲ့လောက်ထိစိတ်ဝင်စားလာစေခြင်းလေစကားအတတ်ပညာကိုပြည့်တယ်များခင်ဗျာဒီနေ့ကျွန်တော်တို့ဆွေးနွေးမှတ်သားခဲ့ရတဲ့စကားအတတ်ပညာဆိုတဲ့ခေါင်းစဉ်အောင်မှာကျွန်တော်တို့နာယူမှတ်သားခဲ့ရတာကတော့စကားအရာမှာလိမ္မာကျွမ်းကျင်မှုအနည်းလမ်းအသွေးအတွေကိုပြီးခဲ့တဲ့ပတ်ဒီတော့အထက်ပုံမူပြီးသိရှိသင့်တဲ့အချက်တွေများလာလို့တော့ကျွန်တော်ထင်ပါတယ်။အဲ့ဒီအချက်တွေအားလုံးကိုကျွန်တော်တို့ဟာသေချာဂါဂါနာနာနဲ့လေ့လာမှတ်သားပြီးလိုက်နာကျင့်သုံးနိုင်မယ်ဆိုရင်တော့တကယ့်စကားပြောစုဆက်ဆံမှုမှာအကျိုးတရားမှုတော်တော်များမယ်လို့ကျွန်တော်ထပ်တူထပ်မြယုံကြည်မိပါတယ်ခင်ဗျာ။ကျွန်တော်တို့ရဲ့စကားပြောဆိုမှုတွေကတဆင့်ကျွန်တော်တို့လူချင်းတဲ့အထိပ္ပယ်ရအောင်ကျွန်တော်တို့ဖြစ်ချင်တဲ့ဆန္ဒတွေကိုလည်းဒီစကားပြောဆိုမှုတွေကနေပဲကျွန်တော်တို့ဟာရောက်အောင်သွားကြမှာဖြစ်ပါတယ်။အဲ့လိုမျိုးရောက်အောင်သွားတဲ့နေရာမှာဘသူကိုမှထိခိုက်မှုမရှိဘဲနဲ့အားလုံးအစဉ်ပြေချုံးမွေ့စွာပြောဆိုဆက်ဆံနိုင်ကြမယ်ဆိုရင်တော့ကျွန်တော်တို့အားလုံးရဲ့လောကကြီးဟာတာယာငြိမ်းချမ်းမှုအတိရှိနေမှာပါ။ဒါကြောင့်လည်းပဲတာယာငြိမ်းချမ်းမှုအတိရှိလာတဲ့လောကကြီးကိုအလှဆင်နိုင်မှုအတွက်ကျွန်တော်တို့အားလုံးတဦးနဲ့တဦးတယောက်နဲ့တယောက်စကားပြောဆိုဆက်ဆံမှုတွေမှာအစဉ်ပြေစွာနဲ့တာယာစွာပျော်ရွှင်စွာပြောဆိုဆက်ဆံနိုင်ကြပါစေ။လက်တွေ့ဘဝအတုံးချမှုတွေမှာလည်းကောင်းမွန်အောင်မြင်မှုတွေရရှိကြပါစေလို့ကျွန်တော်ကထပ်တူထပ်မြဆန္ဒပြုရင်းနဲ့ဒီနေ့အစီအစဉ်ကနေနှုတ်ဆက်ပါစေခင်ဗျာ။ရုံးမြင့်တန်ကြားကြည့်ပေးတဲ့များအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ပထမဦးစွာနှုတ်ခွန်းဆက်သပါရခင်ဗျာဓမ္မထူထဆရာတော်ဒေါက်တာအရှင်စေကိန်းနာရဲ့စကားတတ်ပညာဆိုတဲ့သင်တန်းစီစဉ်တစ်ခုကိုရိုက်ကူးပြီးတော့ထုတ်လွှင့်တင်ဆက်ပေးလေရှိပါတယ်ဒီစီစဉ်ကနေပြီးတော့ကျွန်တော်တို့နေ့စဉ်နေ့စဉ်ပြောဆိုနေကြတဲ့စကားပြောဆိုမှုတွေမှာကျွန်တော်တို့တွေသိရှိလိုက်နာကျင့်သုံးကြမယ့်စကားတတ်ပညာတွေနဲ့ပတ်သက်ပြီးတော့ဆရာတော်နဲ့အတူပါဝင်ဆွေးနွေးတင်ဆက်ကြတဲ့သင်တန်းသားများရဲ့အပြန်လှန်ပြောဆိုမှုတွေဆရာတော်ရဲ့တင် जा ပြသပေးမှုတွေကတဆင့်ကျွန်တော်တို့အတွက်ဘုဒ္ဓဒများစွာရရှိစေခဲ့ပါတယ်။ဒီနေ့မှလည်းပရိသတ်များအတွက်ကိုစကားထက်ပညာနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးသိသင့်သိထိုက်တဲ့အကြောင်းအရာတွေထပ်မံပြီးပါဝင်လာအောင်လဲဆိုတာကျွန်တော်အထူးတကားနာယူမှတ်သားကြည့်အောင်ပါခင်ဗျာ။ဟိုဒီနေ့ကစကားထက်ပညာနဲ့ပတ်သက်ပြီးတော့စကားပြောတဲ့အခါမှာဟိုဘုံမုံတော်ပ
ဘုံဘုံပြောချင်တာလေးတွေကိုပြောသွားလိုက်တယ်နိပြောချင်တာရဟုတ်ပါဘူးဒီနားထောင်နေသူတွေနဲ့အဆင်ပြေမဲ့စကားလုံးတွေပြောလိုက်တယ်ဟိုခန္ဓာကိုယ်သေးတဲ့သူကိုခန္ဓာကိုယ်ကြီးတဲ့သူကလွန်မိုးချင်တယ်အဲအဲ့ဒီခန္ဓာကိုယ်ကနေနောက်လက်နဲ့လောက်နဲ့ကနေနောက်လူအဖွဲစီဒါတွေတစ်ခုစီတစ်ခုစီပြောသွားတာအဲအဲ့ဒီမှာတင်တယောက်ကကောက်မေးတယ်နိဘုံဘုံဖျားအဲ့လိုပြောတဲ့အခါမှာစကားပြောနေရဘာနီးဆိုတာလေးပြောပါပေါ့အလုံးသိနေတာကစကားပြောနီးမှာစကားကြီးဆယ်ခုံးမင်းသိတာစကားကြီးဆယ်ခုံးကလည်းစကားပြောနီးပါပဲဒါပေမဲ့တကယ်တမ်းကျတော့စကားပြောနီးကဆယ်ခုံးနဲ့တင်မကတော့အများကြီးဖြစ်တာလေအဲ့တော့ဘုံဘုံပြောလိုက်တာကတော့ကိုပြောလို့တဲ့စကားကိုတဖြည်းဖြည်းချင်းပြောပြောဘယ်သူမှကြားမဝင်နိုင်အောင်ပြောသွားတာကြားမဝင်နိုင်အောင်ပြောတဲ့နီးကစကားအတန်ဟန်နဲ့ဖိပြီးတော့တစ်ဖက်လူကိုပြောတာဟိုဟိတ်ဟန်နဲ့ခြောက်လန့်ပြီးတော့သူများလူမပြောရဲအောင်ပြောတာတစ်မျိုးအဲနောက်တစ်မျိုးကြတော့ဟိုဒီနေ့ကဘုံဘုံပြောတဲ့ဟာကစဉ်းစားနေရတာဘုံဘုံပြောတဲ့စကားတိုင်းဟာအသိဉာဏ်နဲ့နားထောင်နေရတာအသိဉာဏ်နဲ့လိုက်နေရတာအသိဉာဏ်နဲ့လိုက်နေရတာပြောသလိုစကားလေးတစ်ခွန်းပြောလိုက်အော်အေးဟုတ်သားပေါ့လို့အော်အေးဟုတ်သားပေါ့လို့မသိရကနေသိသွားတဲ့အဲ့လိုအသိဉာဏ်လေးလည်းပေါ်ပေါ်သွားတာဟုတ်အဲ့တော့အသိဉာဏ်နဲ့တအားလိုက်နေတဲ့အခါမှာဟိုပြန်ကိုမပြောနိုင်အောင်အဲ့လိုပြောတဲ့စကားမျိုးပေါ့ရှိပါတယ်တယောက်ကိုတယောက်ဟိုတချို့ပြောပါတယ်ခရီးရည်လွတ်တွတ်တွတ်ဆိုတာမျိုးလေအဲ့လိုပြောခဲ့တာမျိုးနဲ့ပြောတာနောက်တစ်ခုပြောတဲ့အခါမှာလည်းပဲအသိဉာဏ်နဲ့လိုက်တယ်ဆိုတာမျိုးကအသိဉာဏ်ဖြစ်စေတဲ့စကားမျိုးကိုအသိဉာဏ်နဲ့လိုက်ရတာဟိုတရားတရားဖြစ်စေတဲ့ယုံကြည်မှုဖြစ်စေတဲ့စကားမျိုးဆိုရင်ယုံကြည်မှုနဲ့လိုက်နားထောင်ရတာတော့တကယ်တမ်းကျတော့စကားပြောတဲ့အခါမှာအကောင်းဆုံးကတော့တစ်ဖက်လူမှာယုံကြည်မှုအားကောင်းသလားတစ်ဖက်လူမှာအသိဉာဏ်အားကောင်းသလားတစ်ဖက်လူမှာဝိရိယအားကောင်းသလားတစ်ဖက်လူမှာစိတ်အေးအေးနေတတ်တာအားကောင်းသလားအဲ့အဲ့ဒါမျိုးလေးတော့အကဲခတ်တက်ရင်တော့စကားအတတ်ပညာမှာပြောရဆိုရတာပို့အဆင်ပြေတာပေါ့ဒါဟိုတနေ့ကအချိန်နဲ့ပိုင်းပြီးတော့မေးတာလေးကိုမဖြေလိုက်မိတော့အဲ့ဒါလေးဖြေပြတာအဲ့ဒီမှာတော့ပြောလိုက်သေးတယ်လေဒါဆိုကြော်ညာထိုးသွားတာဒါဆိုမှတ်မိတယ်မဟုတ်လားအဲ့အဲ့ဒါစကားပြောတဲ့ခါမှလည်းဟိုတယောက်နဲ့တယောက်ပြောတဲ့ခါမှအဲ့လိုတယောက်ပြောတာကိုတယောက်မှတ်မိတာကောင်းတယ်ဒီအရာဘာရပြောနေဟိုကကြောင်တောင်ကြီးနားထောင်ပြီးကြတော့ဘာမှလည်းမမှန်ပြီဘာမှလည်းပြန်မပြောဒီကပြောတဲ့နောက်ကိုသူမလိုက်ဖဲနဲ့သူပြောချင်ဟန်ပြောရောဆိုတော့ဘလို့မှအရသာမရှိဘူးလေအဲ့လိုဆိုတော့ဟိုစကားပြောတဲ့အတတ်ပညာတွေထဲမှာတယောက်ပြောတာလည်းတယောက်မှတ်မိအောင်မှစိတ်ဝင်စားမှလည်းမှတ်မိတာစိတ်ဝင်စားတစားနားထောင်ပေးဖို့လေလူတဲလို့ရှိကြတယ်ပြောခဲ့တာပေါ့အခုခဏဆိုရင်ဘုံမလို့ဒီမှာကအဲစကားအတတ်ပညာမှာနီးရှိတယ်ပြောပုံပြောဟန်ရှိတယ်စကားလုံးရှိတယ်အတန်ရှိတယ်အဲဒါတွေအများကြီးတော့ဂျုံတိုင်းဂျုံတိုင်းပြောသွားမှာဒါကို textbook လုတ်ပြီးတော့ဒါပြီးဒါသင်မယ်ဒါပြီးဒါသင်မယ်လို့သင်တဲ့သင်တန်းမျိုးမဟုတ်ဘူးတချို့အသင်တန်းတက်ချင်ကြတယ်အသင်တန်းတက်ချင်ကြတယ်ပြောတယ်ဒီထက်လာပြီးတက်လို့လည်းရတာပါပဲများသောအဖြစ်ကတော့ဟိုရုပ်မြင့်တန်ညာကပဲနာထောင်ပြီးတော့သင်တန်းတက်တဲ့သဘောမျိုးကပို့အဆင်ပြေမယ်နဲ့တူတယ်။ဟိုနေရရောသိမုံသိနီးချောင်ရောအခုလည်းပဲဘာသင်မာတော့ဆိုတော့ဘုံဘုံဘာသင်မာရလို့မရှိ။တရားဘာသင်ညင်တယ်လဲဘာလို့တယ်လဲဒါမှမဟုတ်စကားပြောရင်နဲ့အဲဒါလေးဆိုရင်ဒီလိုပြောရင်ကောင်းမယ်ဒီလိုပြောရင်ပိုကောင်းမယ်အဲဒီလိုမပြောရင်ကောင်းမယ်အဲဒီလိုမပြောရင်ပိုကောင်းမယ်အဲအဲ့ဒါလိုမျိုးလေးပဲတွားနေတဲ့သင်တန်းကိုကဲဘသူကဘာများစကားပြောချင်တယ်လေတယောက်ယောက်ကတအူးကကို့ကိုလက်ညှိုးထိုးပြီးတော့ကဲပြောချင်ရပြောစမ်းဆိုဘာပြောကြမလဲအဲဟိုဖုန်းစိတ်ဝင်စားဖေးရစိတ်ဝင်စားတယ်ဖုန်းစိတ်ဝင်စားတဲ့အကြောင်းရောစပြောရင်ပို့အဆင်ပြေမယ်တဲ့ကဲဟုတ်တယ်အဲ့ဒါတော့ဟိုပြောတဲ့ method အနေနဲ့ပြောတဲ့ဟိုအနေနဲ့ကတော့ဖုန်းမစိတ်ဝင်စားတာပြောမှာဒါပေမဲ့ဖုန်းမကဘာမှစိတ်ဝင်စားဘူးဟိုဘာမှစိတ်ဝင်စားဘူးဆိုတာဖုန်းမဘာမှစိတ်ဝင်စားဘူးဆိုရင်ဒီပုဂ္ဂိုလ်တယောက်ကစိတ်ဝင်စားဘူးကိုကပြောရတော့မယ်ဆိုရင်ဒီအခြေအနေနဲ့အခုအခြေအနေနဲ့လက်တလုံးအခြေအနေနဲ့ဆိုရင်သားပါပြောမလဲ
သူဘက်ကကိုစိတ်ဝင်စားနိုင်တဲ့အခြေအနေမျိုးအကဲခတ်ပြီးတော့သူစိတ်ဝင်စားနိုင်တဲ့အကြောင်းအရာမျိုးတစ်ခုကိုကိုဘက်ကစပြောရင်စိတ်ဖြစ်ဖုံဖုံကိုနားကဘာစိတ်ဝင်စားလဲလို့ကြည့်ပြီးတော့မှပြောမယ်ဆိုရင်ဖုံဖုံဘာမှစိတ်ဝင်စားဘူးဆိုပါစို့နော်ဒါပေမဲ့ဒီပရိသတ်တွေရှိနေတာပရိသတ်တွေဘာစိတ်ဝင်စားလောက်တလဲဟုတ်ပြီနော်တူတယောက်စီကိုကြည့်မှလားပရိသတ်အများနဲ့ကြည့်မှလားအဲအဲ့ဒါလိုမျိုးပေါ့အဲ့လိုဆိုရင်ခင်ပရိသတ်တွေပဲတစ်ချက်လှည့်ကြည့်လိုက်ပေါ့သူတို့ဘာစိတ်ဝင်စားမယ်ထင်လားဒီအသက်ရွယ်တွေကြည့်ရင်တော့တေချာတာတခုရှိတယ်ဟုတ်အခုအကူကပထမဆုံးထားမိတာဆိုတော့လေအခုဘာပြောမလဲအခုပြောတဲ့ပုံမှာညီမတို့ဘာရမလဲအဲ့ဒါလေဖုံဖုံကဘယ်လိုရှင်းပြမလဲအဲ့ဒါလေညီမတို့ကစိတ်ဝင်စားနားထောင်နေတာကဲဟုတ်ပြီကဲဟုတ်တယ်အဲ့လိုမျိုးကြတော့ဘယ်လိုကျွန်တော်လည်းဒီဟိုစကားပြောအတက်ပြောသင်တန်းလာတာဆိုဒီစကားပြောတာဘယ်လိုဖုံဖုံတင်ပြတော့ပဲလေအဲ့အဲ့မှာမူတည်ပြောဘလို့ပို့ပြီးတော့ကျွန်တော်လည်းပို့တိလာတယ်ပေါ့အဲ့ဒါပဲကျွန်တော်လည်းပြောချင်တာဟုတ်တမီးဆိုပရမအောင်ဆုံးအဲ့လိုတိချင်တာမေးချင်တာပေါ့နော်တပီတော့ဆိုရင်လူကြီးနဲ့အဲ့လိုစကားပြောတဲ့အခါကျတော့တပီတော့အဲ့လိုကြောက်လဲကြောက်တာလဲပါတခါကျရင်အကျင့်တစ်ခုပါနာပေါ့တမီးဒီလိုတိပြီဖုံဖုံတိပြီတမီးကလူကြီးနဲ့ပြောရတာဓာတ်ထပိုးအဆင်ပြေခြင်းနဲ့ကြောက်တာတွေပါလေဖြစ်တယ်ဆိုတော့လူကြီးနဲ့စကားပြောရင်ဘာကြီးနေကောင်းလားအဲ့လိုအသက်အရွယ်ကြီးတဲ့သူကိုလူကြီးခေါ်တာလားအဲ့လိုမဟုတ်တပည့်အထက်အရာရှိပေါ့နော်ဟုတ်လို့ပေါ့လေဟိုအထက်အရာရှိနေပြောရရင်အထက်အရာရှိတခါတည်းကြာအထက်အရာရှိမဟုတ်ဘဲနဲ့ဟိုကိုယ့်ထက်ကြီးရဲ့လူပေါ့နည်းနည်းကိုကြောက်တဲ့ကိုလေးစားလူပြောလို့ဖြစ်တယ်ဖြစ်လားဘာကြီးလားဟုတ်ဘာကြီးပဲဖြစ်နေဟိုဘာကြီးလို့ဘာကြောက်တိတ်မကြောက်ဘူးအေးဟုတ်တယ်တို့ကြောက်တယ်ဟုတ်ပြီဟာအခုဥပမာအထက်လူကြီးပေါ့နော်တမီးကပြောရင်အခုလိုဟိုအခုဖုံဖုံနဲ့ပြောတာတမီးဒီတိုင်းပြောတယ်ဟိုဟာကြောက်လားကြောက်ပါဘူးအဲ့လိုလုပ်ပါဒီပုံဒီမျက်နှာကြောက်เสียမှာမဟုတ်ပါဘူးဒီပါ confidence မရှိသလိုမျိုးပေါ့နော်တပြည့်ရလေပြောရင်ဒီလိုမျိုးကုတ်လိုက်ဒီမျိုးလုတ်လိုက်ဆိုအမြဲစုခံရအဲ့လိုပေါ့ကိုယ့်အနာကိုရရဲဝွင့်ဝွင့်နဲ့ပြောချင်တယ်ပြောချင်တဲ့စကားကို target ကိုရအောင်ပြောချင်တယ်ပေါ့ဟိုလူကြီးရအထက်လူကြီးရလေရုံကြီးကြီးဖြစ်အောင်လို့အဲ့လိုဘယ်လိုပုံစံမျိုးနဲ့ပြောရမလဲလို့ဆရာတော်ဗျာအကြံဉာဏ်ပေးပါလို့အရင်တစ်ခါစမိတ်ဆက်တာအစသမရနဲ့စပြီးပြောခဲ့တာလည်းရှိတယ်ကိုဒီဟာကလူကြီးနဲ့ပတ်သက်ပြီးပြောတော့မယ်ဆိုဒါသမီးပြောတာလည်းဖုံဖုံဖြေပေးမယ်လေစောစောကသားလိုမျိုးတာဖုံဖုံပြောခွင့်ရှိဖုံဖုံကိုကြည့်ပြောရင်ဖုံဖုံဘာမှမစိတ်မဝင်စားဘူးဆိုပေမဲ့ဖုံဖုံဆိုရင်ယဟန်တန်ကားဆိုရင်သီလသမာဓိပညာဘာညာတို့ပြောမှာစိတ်မဝင်စားဘူးဆိုပေမဲ့ဆိုင်နာကိုပြောရတော့မှာဖုံဖုံဆိုရင်ပြောမှာပေါ့ခန္ဓာအခုအာဖုံဖုံကဘာမှစိတ်မဝင်စားဘူးဒီပရိသတ်တွေကိုပဲကြည့်ပြောပါဆိုရင်လဲကြည့်လိုက်တာနဲ့ဒီအရွယ်ကြည့်လိုက်တာနဲ့သိပြီဒီအချိန်မှာဘာပဲဖျားရှိခိုးရင်ဆူတောင်းလဲဆိုရင်အပြိုကြီးမဖြစ်ရပါလို့ဤ။ ဩ။မုန်းလေးစိတ်ကလည်းဆူမတောင်းဖြစ်ချင်တဲ့ဆန္ဒပြောတယ်ပေါ့။အဲအဲအဲ့လိုမျိုးပေါ့။ तू ပြိတ္တအခြေအနေကိုအဲ့လိုလေးဟုတ်လားဖုံဖုံပြောတာမှန်လား။မှန်ပါဘူး။ဟာမင်းကလူပြောဘူး။ဒါဒါသားကိုလည်းဖုံဖုံကဟုတ်တော်တော်စကားပြောတဲ့အခါမှာဒါစကားတဝိုင်းဆိုပါတို့။စကားတဝိုင်းကိုဟိုသားပြောခဲ့တာဒီသမီးပြောလိုက်ပြီဖုံဖုံသမီးမေးတာဟိုသားကောက်ဖြေဟိုသားကိုကြော်သွားတယ်စကားဝိုင်းစီးဖောက်တယ်ခေါ်တယ်စကားဝိုင်းစီးဖောက်တယ်ခေါ်တယ်ဖုံဖုံအဲ့လိုမျိုးဖုံဖုံအနေနဲ့ကတော့အဖြစ်မခံနိုင်ဘူးလေတစ်ဖက်လူတအားစိတ်မကောင်းဖြစ်တယ်လေဟုတ်တယ်မဟုတ်လားဒါဒါမျိုးဟိုသားကိုဒီလိုပြန်ရှင်းပြပြီးပြောတဲ့အတွက်ပရိသတ်ကိုလည်းဆွဲခေါ်ပြီးသားဖြစ်တယ်ဒါသမီးလည်းကြည်နပ်တယ်ဟိုကစီနီယာသမီးကဂျူနီယာလေလုံးဝင်တာနောက်ကျတာပြောတာမဟုတ်ဘူးဟိုကမိုက်ကင်ပြီးမှသမီးကမိုက်ကင်ပြီးပြောတာအဲ့လောက်လေးတွေကစပြီးစကားပြောတဲ့အခါသတိထားစီခြင်းတယ်ဟိုအတက်ပညာကအဲ့ဒါတွေလည်းပါတာပေါ့ခနေ့မနေ့ပဲသူကဟို devil discussion နဲ့တူဟို devil discussion ပြောနေပါလေ CN မှာဓမ္မတယောက်လေးဘသူပါပြောဘသူကအတင်းဟာအတက်ပတ်တပတ်တသူကဝင်ဝင်ပြောတယ်တခြားလူတွေကတကယ် gentle နဲ့ ACD ပြောတော့သူဝင်ဝင်ပြောတယ်အဲ့နဲ့ဖုံဖုံအဖတ်ကြည့်လိုက်တော့အောက်ကဘာလို့ဆို political လေ။အော် political သမားမို့လို့ဒီလိုပြောတာနဲ့တူတယ်လို့တော့စိတ်ကဖြစ်သွားလိုက်တာပေါ့လေ။တစားတန်းထုတ်တာနာမည်လည်းမှတ်မထားပါဘူး။ဘာလို့တုံးဆိုအဲ့လိုပွတ်ပွတ်ပြောတဲ့သူတွေသာမှတ်ရရင်လေဖုံဖုံခေါင်းထဲမှာဟတ်တက်ပြတ်သွားနိုင်တယ်လေ။ဒါဟုတ်အခုဖုံဖုံဒီလိုပြောတာကလေဟိုးဘက်က TV ကြည့်တဲ့အခါမှာဒီ devil discussion လောက်ကြတယ်CNN တို့ BBC တို့လောက်တာတွေကိုကြည်ရင်းနဲ့ဟိုဒါမျိုးလေးလေးလာရတယ်လို့သင်ပေးရင်းနဲ့ဟိုဒီသမီးကိုလည်း
तू मेठा रे मे गो हो पू ती छे सई ती छे सई सौ नी रे आ पू काउं ला आ लौ बी डा ले छि जी बे क्वे बदु वे वे याउ मे सो बे मे लो हो ला जी दै रे ट्वे बु ला वे दै तू छि बा लौ फो ले याउ मो बे दमे को पि सी या काउं नी वे रे तू डान याउ म ला ဒီတော့မိတွေ16နှစ်အစိတ်ဖြစ်လာရဲ့အဲ့လိုပေါ့ဟုတ်ဈေးကောင်းပြီးတော့လူရောက်ပါတယ်ဒါကျော်အာဒါဟိုဘယ်လိုခေါ်မလဲစကလုံးလေးတွေ၃၃ပြသွားတာပါ၃၃ပြသွားတာပါဘာဖြစ်လို့ဆိုတော့သမီးမေးတွေချက်ချင်းဖြေတယ်အမေးဖြေတက်တက်ဆိုရင်ချက်ချင်းဖြေတဲ့နာပေါ့ဒါမှာစကားအတက်ပညာပြောတဲ့ခါကျတော့ ချက်ချင်းဖြေလိုက်ရင်ဒီအဖြေဟာအပေါ်လိုကြီးဖြစ်သွားတယ်ဟုတ်လားချက်ချင်းဖြေလိုက်ရင်အပေါ်လိုကြီးဖြစ်သွားတယ်ဒါသမီးတွေပိုနားလဲပါတယ်ဟောမဟုတ်ဘူးလေဈေးရောက်နေရဆိုတာဒါတွေကဆိုင်ထိုင်တာနဲတယ်လေဘာလို့ဒီလိုလေးသင်ပေးနေရတာလဲတခါတလေမေးတဲ့မေးခွန်းဟာကိုဖြေးကိုမဖြေသင့်တဲ့မေးခွန်း ဖြေလေမဖြေခြင်းနဲ့မေးခွန်းဖြေလေဖြေလို့မရတဲ့မေးခွန်းမျိုးဆိုအဲ့ဒါလိုဟူပြောဒီပြောဒီဟူပြောဒီပြောဒီပြောဟူပြောနဲ့သူ့မေ့သွားအောင်ကိုပြောရတယ်မဟုတ်ဒါဖြေပေးမှာပါခုဒါနည်းနည်းလေးဟိုအခုစကားအတက်ပညာသင်တန်းမှာနည်းနည်းလေးဘုသူတရရသွားဟုတ်လားဟိုနှုတ်ပေါ်တွေပါလေမှတ်ပါဘူးနော်ဒါစကားမျိုးအဲ့လိုပဲလူကြီးနဲ့တွေ့ရင်ကိုဘယ်လိုပြောမလဲ ချစ်တော့တင်းနေရာမှာလူကြီးနဲ့တွေ့ရင်ကိုဘယ်လိုပြောမလဲစကားအခွန်နိုင်အခွန်နိုင်မှာအကျိုးရှိအောင်ပြောပါစကားအခွန်နိုင်အခွန်နိုင်မှာအကျိုးရှိအောင်ပြောရင်ကိုကဘာဖြစ်ချင်တာလဲဆိုတာကကိုအကျိုးပဲလူကြီးနဲ့တွေ့ပြီသူနဲ့ကိုနဲ့ကိုကိုတပည့်ရင်းလို့သတ်မှတ်စေချင်လို့ပြောမှလားလုပ်ငန်းတစ်ခုကိုတင်ပြချင်လို့ပြောမှလားဒါမှမဟုတ်ရင်သူခိုင်းတဲ့လုပ်ငန်းကိုကိုကခေါင်းညှိပြီးလက်ခံဖို့ပြ
ှိတဲ့အခြေအနေမို့လို့အဲ့လိုဖြစ်အောင်ပြောမှာလားဟိုအများကြီးပေါ့လေအဲ့တော့အခြေအနေကဘာလဲအဓိကကတော့အကျိုးရှိအောင်ပြောတယ်ဆိုတာကိုဘာသွားလုံမှာလဲသူနဲ့တွေ့ရင်ဘာလုံမှာလဲနောက်ဆုံးဂုံဂုံပြောမယ်သူခေါ်ဆူတာကိုမဆူအောင်ပြောမှာလားရှင်းတယ်နော်ခုပြောတာအဲ့တော့သမီးကဘာကိစ္စသွားမှာလဲအဲ့သွားတဲ့ပုံမှာမူတည်ပြီးတော့ကိုရည်ရွယ်ချက်လीဒါပြောတဲ့အခါမှာအကျိုးရှိတာလीအဲ့တော့သမီးကခုခုလေးတင်ဟိုအကျိုးတွေကကွာသွားပြီးရည်ရွယ်ချက်တွေကကွာသွားပြီးအဲ့ဒီပုံမှာစကားပြောင်းသွားတော့မှာမျက်နှာပါပြောင်းသွားတော့မှာကဲသမီးကဘာအတွက်သွားမလဲဘလို့အတွေ့အကြုံရှိခဲ့ဘူးတလဲလူကြီးခိုင်းတာလှုပ်ဖို့သွားတာလားဘာမှမသိဘဲနဲ့ခေါ်လို့သွားတာလားလမ်းမှာမျက်နှာချင်းဆိုင်ဆုံတာလားကိစ္စတစ်ခုကိုအခြေတင်ဆွေးနွေးဖို့လားสู่เมลุตะเรนจ้าถ่าดาสู่มขันย่าอ๋อตวามาล่ะไอ้ลูกบ่มูดีเด้พ่อมุบอย่าอกลงไอ้ลูกบ่พ่อมุบอกดาอกลงสู่ดากูก็โหตะมี้รุตะดุยเยอายุเยบ่อายุเยสู่ดาแต่อึ่จုံบอกดาปูก้าวมาอึ่จုံก็ชื่อเด้ damage ไอ้อึ่จုံนี่กูอ่ะกิฟต์มาลุกขึ้นပြောออกมาบ่ไม่ติ้งแก่บ่ไม่อยู่ท้าแก่บ่บ่นอกซ้องไอ้ตรงนั้นสู่เป็นมุโลตั๋วเด้โอ้กูตั๋วตุ่ยเด้สู่ขันอ่ะเด้อะละซอกูญั่นน่ะกูบ่ပြောดัดดาดิโลမျိုးเล็กกูจ่มแก่บ่มาเด้อะละกูตั๋วตุ่ยเด้อะคามาลูกจีเนี่ยตุ่ยคามากูပြောมาหากูผิดฉินน่ะกูผิดอ๋องပြောบ่อี้จีดาสู่เมซวยกงกงပြောเมพ้มม้งน่ะซะสู่เมเว้ยပြောไล่จาบ่สิสู่บ่ขอเด้อซอตั๋วเมอบะเสียอู้บ่ขอได้บ่เสียไปขอไล่บ่รู้โซดเสียขอยินเตยใจดอกเสียเสียขอยินตรีมาท้ามิบิเมเสียบ่ฮู้เดตุดิอ่ะเสียขอคันให้ดาอ้าใจดาบ่ฮู้ผู้ลิฮู้เดลิเสียตะมี้โหสู่บ่รู้โซตะมี้ก็แลม้าบาเดเสียเยสู่บาโซบ่แกไม่ตรุเนยอกก็ไม่อยากอูยาဟုတ်တယ်မလားအဲ့လိုမရဘူးလေဟုတ်တယ်မလားဘာခုမှလာအပြော်ဆွဲဆွဲနေတာ
လှုပ်တော့ကလှုပ်ထားပြီးတော့ဒါလေးမှမလှုပ်တတ်ဘူးလေသူမောင်းနေတော့မှာလေကိုကဘယ်ဘာဘာဖြစ်ချင်တာလဲလူဆိုတော့ခက်တယ်နော်သူစူမဲဆိုတဲ့သူဟာကိုဘာပြောပြောစူမဲလူကစူမှာပဲအဲ့လိုလူမျိုးလည်းရှိတယ်ကိုပြောလိုက်လို့မစူတော့မဲ့လူလည်းရှိတယ်အဲ့တော့ကိုပြောလိုက်လို့မစူတော့မဲ့လူကမစူအောင်ပြောလို့ရတယ်ဘာပြောပြောစူမဲ့လူဆိုရင်လေဘာမှပြောနဲ့ရက်တာနေလိုက်ပြောပြီးသားစကားပြောအတတ်ပညာအကောင်းဆုံးအတတ်ပညာဟာဗစက်ပိတ်နားထောင်တာပဲတကယ်စူမဲ့လူဆိုဘာမှပြောဘာလို့လို့ဆိုစူတဲ့လူဟာတမီးတို့ကမောင်လေးတွေကိုစူဘူးလားညီမလေးတွေကိုစူဘူးလားပြန်အတန်ထွက်တော့ကိုစူတာညင်သွားလားပိုးစူတာအဲ့တော့ဆိုကိုညင်ပေးလိုက်လေနားရည်ရပေးပူပူလားဘာမပြောပဲနေနေမယ်နားရည်ရပူလားမခံနိုင်တော့အဲ့လိုဖြစ်သွားတာအဲ့ဒါအေးအဲ့ဒါအဲ့ဒါ This is why man အဲ့ဒါဘုံဘုံပြောလို့ဘုံလည်းနားပူဘူးတယ်စကလုံးနဲ့နဲ့ယင့်သွားရင်ဘုံကပြန်နုပေးမှာပေါ့လေစုခမ်းမယ်လို့သေချာပြီးပြီစုခမ်းတဲ့ခါမှာကိုလောက်တာမားလို့ဆိုတာရှိတယ်မှန်ရသားနဲ့ဆိုတာရှိတယ်ဟုတ်တယ်မလားကိုလောက်တာမားလို့ဆူတာရဲ့မှန်ရသားနဲ့ဆူတာရဲ့နှစ်မျိုးရှိတယ်ဘယ်ဟာခံရခက်မှန်ပါဘူးဆူခံရခက်အဲ့ဒါပဲဖုံဖုံနဲ့ကွာတာအဲ့ဒါမားလို့ဆူခံနိုင်တဲ့လူတိုင်းကမှန်ရသားနဲ့ဆူတာကြတော့သူ့ငပိုးကြီးလို့ကိုကသိတယ်ဟုတ်တယ်မလားဆရာကြီးကွာလူကြီးကွာဘာမှလည်းမသိပဲငါမှန်ရသားနဲ့ဆူတယ်ဆိုပူတော်ပြုံးနိုင်တယ်သူမဆူအောင်လုပ်ရမလားကိုကပြုံးနိုင်မှုအရေးကြီးတာလားပြရပါပဲလေဟုတ်လားဘလို့တနာဖို့ကောင်းတော့ဘာမှမသိပဲနဲ့စူနေတာဘုံမပြောတယ်ဘုံတို့လုပ်ငန်းခွင်တော့အစည်းအဝေးကြီးမှာဟိုတတိုင်းလုံးမှာကြောက်စရာအကောင်းဆုံးပေါ့လေအဆင်ရှိတဲ့လူပေါ့အသူကထိတ်ကဘုံမဟိုဘက်ထိတ်ကအငယ်ဆုံးဘာရှိအောင်မှာအသက်20ကျော်လေးအင်ဂျင်နီယာအာလုပ်ငန်းကိစ္စတွေပြောဆွေးနွေးတော့ဘုံကဒီ site ကြီးနဲ့ပတ်သက်ပြီးရှင်းပြအာပြီးလက်မြေအဘလို့လို့ရင်ဘလို့၆တဲ့ဘာတွေထဲမဲ့ဘာမုံထဲမဲ့ဘာညာဆိုတော့သူကဘာပြောဟဲ့ ਉਹ နဲ့လျှောက်ဖြီးမနေနဲ့တဲ့ဒါတွေငါအကုန်တည်ပြီးသားတဲ့မဲအဲ့လိုပြောတာခေဒါဆိုပေါ်တင်ကြီးအစည်းအဝေးမှာဆူတာပဲဟဲ့လျှောက်ဖြီးမနေနဲ့ဒါတွေငါအကုန်တည်ပြီးသားတဲ့အဲ့ဒါနဲ့ဘုံကဒီလောက်ထိုင်ပြောလို့မရတော့မတ်တက်ရလိုက်ပြီသူကမတ်တက်စရတာအကြီးဆုံးမဲ့အကြီးဆုံးမဲ့စကိုင်းတိုင်းမှာအကြီးဆုံးမဲ့ဟဲ့ဒါတွေလျှောက်ပြောမနေနဲ့ငါတွေဒါတွေအကုန်တည်ပြီးသားတဲ့အဲ့ယောအဲ့ဒါနဲ့ဘုံကမတ်တက်ရလိုက်ပြီဟုတ်ကဲ့အဘတည်ပြီးသားပါလို့အဘအစာအုပ်ဖတ်လို့သိတာတပီးတော့ကျွန်တော်တို့ကအเจ้าမှ3နှစ်3မို့တင်ပြီးမှသိတာပါလို့ဟာကွာဆိုညင်သွားရောဟိုဘုံကြုံရတာလေးပြောတာပါတကယ်တမ်းကျတော့သိတဲ့လူကမဆူဘူးမသိတဲ့လူကဆူတာဘလို့တနာဖို့ကောင်းလို့ဟုတ်တယ်မလားဒါနားထောင်ပြီးလူကြီးတွေတော့လူငယ်တွေကိုမဆူရဲတော့ဘူးကဲဘေအတမ်တော့အောင်မယ်ပြောတဲမဘုံဘောဟာတပည့်တော်သိကျင်တာကြတော့ဒီမိဘနဲ့သာသမီးပေါ့နော်ခါကြလို့ရှင်မိဘတွေကသူတို့ကမှန်တယ်လို့ပဲအမြဲတမ်းထင်ကြတယ်ဘုံဘောဟိုတခါကြလို့ရှင်မိဘတွေမှာလည်းအဲ့လိုတော့မပြောနဲ့သူတို့မှန်မှန်သိရတဲ့ကိုမှန်တယ်လို့တာသိတယ်သူတို့သိတယ်မလေးခါကြလို့ရှင်တပည့်တော်အဲ့လိုမျိုးပေါ့အမှန်တစ်ခုပေါ့နော်လို့ထောက်ပြကျင်တယ်ဘုံဘောအဲ့ကြလို့ရှင်မိဘဖြစ်နေတဲ့အတွက်ကြောင့်မို့ပေါ့နော်တပည့်တော်ဒီဘက်ကနေပြီးတော့ဘယ်လိုမျိုးမိဘတွေကိုဘယ်လိုမျိုးပြောတင်လဲပေါ့နော်ကို့ထက်လည်းမိဘတွေကကို့အမွေးထားရဲ့မွေးကျေးစုတွေရှိတော့တပည့်တော်တို့ဘယ်လိုပြောတင်လေဘုံဘောတမီးရဲ့မွေးကျေးဇူးက10လနော်ဘုံဘုံတို့နာကြီးခံရတာနှစ်နဲ့ချီလာသူကျေးဇူးကိုကျေးဇူးတော့နည်းနည်းချိန်အောင်မှာပေါ့အဲ့လိုပြောမှာလားအဲ့လိုတော့မပြောနဲ့လေဟမ်ဘုံဘုံတို့တကယ်စဉ်းစားကြည့်အေးတမီးထိုင်ပြီးတော့မှဘုံဘုံနည်းနည်းတမီးအေးအဲ့ဒါလေးတော့နည်းနည်းဆွေးနွေးခြင်းနဲ့အဲ့ဒါကဘာလဲespresso two straight lines ဆိုတော့မိဘနဲ့သားသမီးဒီဟာပဲလွင့်ဘူးတယ်လीဘုံဘုံအင်္ဂလိပ်လိုလွင့်ဘူးတယ်လीဟုတ်တယ် MNTV ဘုရားပဲလွင့်ဘူးတယ်ခွေလည်းရှိတယ်မိဘနဲ့သားသမီးဟိုဘက်ကမိဘဒီဘက်ကသားသမီးပြောကြတာခုသမီးပြောဆိုဟိုဘက်ကမိဘပြောငိုးကုန်ကြတာအာသမီးတွေကငိုနှချီတွေထွက်ပါညာအိုးမမိဘတွေကမငိုဘူးမှားရတဲ့ခက်တီတီပဲအမှန်တော့တွေ့ကြည့်ဒီမိဘကျေးဇူးဆိုတာဆက်လို့မကုန်ဘူးလေတဏ္ဍာခဏထား6လလွယ်ဆွဲလာပွားဒီကျေးဇူးကဆက်လို့မကုန်
เออตะคู่တော့ရှိပါတယ်ကိုးသားမရှိရင်သူတို့အမေဆိုတဲ့ຢາတို့မရဘူးဩဘာကြီးရမ်းမဟုတ်လို့လားကိုးသားမရှိရင်သူတို့အဖေဆိုတဲ့ຢາတို့မရဘူးသားသမီးသားမရှိရင်မိဘဆိုတဲ့ຢາတို့သူတို့မရရှာအောင်အဲ့တော့မိဘဆိုတဲ့ဂုံပုတ်ကြီးရအောင်ဘယ်တော့ကဟိုစကားပြောတဲ့အခါမှာဒီဘက်ကဒီလိုမြင်တယ်လို့ဟိုဘက်ကဟိုလိုမြင်တယ်အဲ့တော့ဟိုတမီးတို့ဒီအရွယ်တွေဒီမှာမကပါဘူးဟိုတိတ်တိတ်လေးကနေဒီကြီးကြီးထိဟိုမိဘနဲ့တွေ့ရင်အဲ့ဒါခံစားရတယ်စိတ်ထဲမှာစိတ်မကောင်းဖြစ်ရတယ်ဟိုမိဘတွေကလည်းကိုလည်းသားသမီးဖြစ်ခဲ့တာပဲလေဟိုဒါလေးတော့နားလည်ပေးရမှာပေါ့ကိုယေရှုရှိတယ်လို့သားသမီးယေရှုလည်းမရှိတယ်အဲ့တော့နှစ်ဖက်နားလည်ပေးရမှာတမီးအခုဘုံမလို့ဒီလိုပြောတာကစကားအတတ်ပညာမှာသူယေရှုကိုနားတယ်လို့ကိုယေရှုသူနားလေတယ်ဆိုတာကယေရှုနဲ့ပတ်သက်ပြီးပြောတာ။အဲစကားနဲ့ပတ်သက်ပြီးတော့ပြောရင်လည်းပဲမိဘပြောတာသားသမီးကနားထောင်ဖို့ပြောရင်သားသမီးပြောတာလည်းမိဘပြန်နားထောင်တယ်။ဒါမှမျှမှာပေါ့။ဘုံဘောတော့ဒီနေရာမှာဒီလိုပဲပြောခြင်းတယ်နိ။ဟိုတခုတော့ရှိတာပေါ့။အဲမိဘပြောတာသားသမီးနားထောင်ရမယ်ဆိုတဲ့ဥပဒေသားရှိတယ်လို့သားသမီးပြောတာလည်းမိဘကနားထောင်တယ်။နားထောင်ရမယ်။ဒါနားလည်မှုနဲ့ပြောကြရမှာပေါ့ဟိုလူဆိုတာအယုတ်မှမဟုတ်ပဲခံစားချက်ရှိကြတာပဲတကယ်တမ်းကျတော့စကလုံးဆိုတာကခံစားချက်နဲ့ပြောကြရတာနိခံစားချက်နဲ့အတန်ကထွက်လာတာဒါမှမဟုတ်ဖုံးဖုံးအောင်ပြောထားတယ်သမီးအဲ့ဒါအိမ်ကျစာလေးရေးကြိုင်ကအတိပိစကစုထဲမှာဟိုအရင်တခါဝေတုံးကလေးပါလေသူတို့ကွဲတို့ငယ်တုံးကဟိုအဲ့တော့သမီးတို့တော့ဘာအယုတ်နဲ့ဆော့လဲမသိဘူးဖမောတော့ဟိုကော်ဘတ်ယုတ်ကလေးနဲ့ဆော့တွေ့ဘူးတယ်နော်သူကဟိုဘူဘူမာလေးခံဝင်လေးနဲ့ရောင်းတော့ဇဗင်တူလို့ဆိုဖမောကဘူမာဆိုကြည့်မရဘူးအဲ့တော့ဇဗင်ရှည်ရှည်လေးကြိုက်တော့ဇဗင်ကဒီအရွယ်ဇဗင်ဘယ်သွားရှာမလို့ဆိုတော့ပြောင်းမှုခင်းနဲ့သွားပြီးပြောင်းမှုတွေနှုတ်ခုခေတ်ကျမှဇဗင်ဆေးဆိုတာမဟုတ်ဖမောငယ်ကလေးကဖမောအယုတ်မှာဆိုဈေးဆိုးပြီးတော့ဇဗင်တတ်တာပြောင်းမှုမွေးလေးတွေကိုအိုးအပေါ်ကနေစီးပြီးတော့ခေါင်းပတ်ချလဲစီးတရေခွင်းနဲ့စီးပြီးပြန်လန်ချဒီလိုလိုအောက်ကစီးလိုက်ပြီးတော့မှပြန်လန်ချတာဒါချောက်တော့သဖေရှည်လေးနဲ့ခေါင်းဝန်အရမရဘူးထမိန်ပတ်ပြီးလိုက်တယ်ဘုံဘွားအယုတ်ကလေးကိုထိုင်ခိုင်းနေအိတ်ခိုင်းနေကိုထိုင်သေးခြင်းထိုင်ခိုင်းနေကိုအိတ်စေခြင်းအိတ်ခိုင်းနေဒါတော့ကစားဘူးကြမှာပါတမီးတွေဆိုဘူးကစားအဲ့ဒီမှာနေဘုံဘွားစိတ်တဲ့အဲ့ဒီအရွယ်လောက်ကလေးကိုစဉ်းစားတယ်ဟာငါအယုတ်ကိုလူထင်ပြီးရှောက်လုံနေတာလို့ဟုတ်တယ်မလားအဲ့ဒါမစာလေးကောက်ရေးထားတယ်အယုတ်ကိုလူထင်ပြီးတော့အယုတ်ကိုလူထင်တာရေလူကိုအယုတ်ထင်တာရေဘယ်ဟာဆိုးလဲလို့လူကိုအယုတ်ထင်တာဆိုဩခံစားချက်နဲ့ပြောကြတာဟုတ်အဲ့တော့မိဘတွေကိုအဲ့လိုနားလဲစီချင်တာဟုတ်လားဘယ်တော့မှမိဘကိုကြံ့ကြံ့တန်းတန်းမပြောနဲ့ဟိုမိဘကသားသမီးကိုသားသမီးကမိဘကိုเอซิเดนาเลยပြီးတော့ပြောစီခြင်းတယ်မိဘကျန်လို့သားသမီးလိုက်ကျန်လို့မလုပ်ပါနဲ့တကယ်တမ်းကျတော့ကွယ်သမီးတို့ကမိဘမဟုတ်သေးတော့ဖုံဖုံပြောခြင်းတာတော့မိဘနဲ့သားသမီးဆိုတော့ဘယ်သူကသီးခံရအေးသာဓုပါပဲသီးခံဆက်ပြီးသီးခံရပါเนาะရှင်ပြအဲ့အဲ့အချိန်ပါလေးဒီအကောင်းဆုံးဒီတုံ့ပြန်တဲ့နီးပေါ့เนาะဟိုအဲ့ဒါကတပီတော့ထင်တယ်ရှင်ပြဆိုပြောသူမျိုးဒီဘာမှပြန်ပြောဘူးဆိုလို့ရှင်ငြိမ်ပြီးခံနိုင်တာအဆင်ပြေသွားမှန်းထင်ပါတယ်အမဟုတ်ဘူးအလောင်းနဲ့မရဘူးဒါတချို့ကိစ္စကငြိမ်ပြီးခံရင်အဆင်ပြေပေမဲ့တချို့ငြိမ်နေပို့ဆိုးတယ်ဒါနားပူတယ်ဆိုတာမျိုးเนาะဟိုဒီလိုလေးပြဟိုဒီအစောအရှင်ပြပြောသလိုပဲဒီစူနေပြီဆိုလို့ရှိရင်တော့ပြန်ပြောရင်ပို့ဆူမှာပဲအဲဟုတ်တယ်အဲ့တော့တပည့်တော်ကတော့ဒီသူဘာပြောပြောပေါ့เนาะဒီနားထောင်နေလိုက်ပြီးတော့မှဒီအားလုံးပြီးသွားပြီးတော့ရေခဲကြည့်တာပေါ့ဒီနိုင်ငံရေးချင်းကြီးကောင်းသွားလောက်ပြီးဆိုမှာပဲဝင်ပြီးတော့ဟိုရာသီဥတုချင်းကြီးပေါ့တော့မိုးလေဝတ်မိုးလေဝတ်အချင်းအဲအဲ့ဒါပြောချင်တာဗျမိုးလေဝတ်ဒီမိုးလေဝတ်အချင်းကြီးဒီကောင်းသွားမှตัววนပြီးတော့ပြန်ซ้วยนွေးมั้ยဆိုလို့ရှင်တော့ဒီอ่ะပြန်ကောင်းလောက်တယ်ဗျာဒီสูนในแต่เฉยมาတော့ตะบี้တော့ဆိုလို့ရှင်တော့ตะบี้တော့လုံနေတာဗောနအခဏတော့สูခံပါတယ်สูတော့ငြိမ်ပြီးနေတယ်ဆိုတော့ตัวခဏပဲ3မိနစ်တော့ตัวပြီးသွားတယ်ပြန်ပြောဆိုတော့တနေကုန်ပြီးတော့ไม่อยากไม่ชั่วไม่อยากအရှင်ပြန်ပြောน้ําတော့တော့မဟုတ်ပါဘူးว่ะလေဒီสูอ่ะပြောဆိုยาติอุดุလေးကောင်းလာတဲ့အချိန်တော့မစားအမေတီလို့တော့ဟုတ်မထင်ねဗောနဟိုတနေ့อ่ะအမေမားနေတယ်ဟုတ်အမေတီကောင်းလို့ဟုတ်အဲ့လိုလေးတော့ပြန်ပြောအဲ့လိုじゃစင်ပြေတော့ဒါတပီတော့မိသားစုဗောနဒီလိုပုံစံလေးနဲ့တော့သွားတယ်ဖေဟာ
ဟုတ်ပါဗျာဟွာတပြည့်တော်ကြာလေတပြည့်တော်မေကအဲ့လိုမျိုးဘာမှပြန်မပြောပဲနဲ့ညင်ပြီးနားထောင်နေမယ်ဆိုလို့ရှိရင် तू ကဘာလို့ပြန်မပြောရလဲဆိုပြီးပြန်ပြောတယ်တပြည့်တော်ဘာလို့ပြန်နေရအမေပေးရင်တပြည့်ပြောတော့မယ်တပြည့်တော်အဲ့ဒါနဲ့ဘာမှပြန်မပြောဘာမှပြန်ပြောနင်ကအဖတ်မလုပ်တာလားငါ့ကိုအရင်မလုပ်တာလားအဲ့လိုပြောတပြည့်တော်အဲ့လိုမဟုတ်ပါဘူးပြောလို့ရှိရင်ပြန်ပြောတယ်ဖြစ်ပြန်အောင်အဲ့ဒါတပြည့်တော်တခါကြာရင်တော့မသိအောင်ပြန်နေချရပြောနှစ်ချက်လေးနှစ်ဖက်တက်ပြောညင်နေလိုက်ပါအဲ့ဒါဆိုရင်ညင်ညင်သွားတယ်အဲ့ဆို तू ကဟိုစုနေရ तू လည်းမောလို့ရှိရင်ရက်သွားအောင်သမီးအဲ့ဒါကြတော့မိဘကျေစုတအားကြီးတဲ့ထဲမှာအဲ့ဒီတစ်ချက်ပါတယ်ချပါဗျာဘာလို့ဆို